မင်္ဂလာပါပြည်ပြည်သားများခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ဗိုလ်ကြီးဟောင်းနေမျိုးစဉ်ဖြစ်ပါတယ်ဆွေးနွေးမယ့်အကြောင်းအရာတော့အခုအများစိတ်ဝင်စားနေတယ်ကျွန်တော် last show တိုက်ပွဲနောက်ဆုံးချင်းလေနောက်မနေ့ပြန်သုတ်ဆက်တည့်ရပေါ့နော်ဒီမနေ့ပေါ့ဆိုတော့ကာလိုစီဝေးမှာအပါရီထူမလဲပေါ့ဒီအကြောင်းလေးဆွေးနွေးတော့ဖို့ဖြစ်ပါတယ်ဗျဟုတ်မင်္ဂလာဗျခုနေမျိုးစဉ်โอเคมิงลาวาครับโอเคဆိုတော့ပရမဆိုအများစိတ်ဝင်စားတယ်ပေါ့ဗျ last show တိုက်ပွဲအထူးတိုက်မှုကကြားသွားတယ်လို့ကျွန်တော်ကြားတယ်ဗျတဖက်မှာလည်းဟိုတခြားတိုက်ပွဲတွေလောရှင်းရှင်းလင်းလင်းမရှိဘူးဗျာဒီပွဲကနည်းနည်းပဲဟိဆန်တာပေါ့အရင်ပွဲနေလားဆိုင်ဆိုဟိုရမခေါင်းသေးပြီးပြီလို့ကြေညာပြီးမှအခုကျွန်တော်တက်လာတဲ့သတင်းတွေကနောက်မှတစ်ခုပြီးတစ်ခုလိုက်သိနေတဲ့သဘောမျိုးတွေ့ရတယ်ဗျဆိုတော့လာရှိုးနဲ့ပတ်သက်ပြီးတော့သိရသလောက်ပေါ့ဗျအဲ့ဒါအရင်ပြောပေးပါဦးအဲ့ဒါကဒီ31ရက်မတိုင်ခင်တရုတ်နိုင်ငံကသူ့ရဲ့ကမ္ဘာကုလသမဂ္ဂမှာသူတို့ပေးထားတဲ့ဂရီတွေနဲ့နိုင်ငံရေးအခြေအနေအရပြားတွေတစ်စုံတစ်ရာရှိနေလို့31မတိုင်ခင်ရမခသိမ့်ပိုက်မှုအစီအစဉ်ကိုတိုင်းတဲ့တိုင်းတဲ့ပုံတွေကချိန်သားကအခြေပြီးတိုက်တယ်လို့ကျွန်တော်စပါတယ်ဒီဆိုတော့သူတို့ကရရှိပြီးလို့ကြေညာတယ်နမရှင်မနောင်ပဲတရုတ်ဒီယူနန်ဆွေးအဖက်ကလည်းတရားဝင်ပြည့်တယ်ဆိုပြီးတော့ထွက်လာတယ်ထွက်လာတယ်ဒါပေမဲ့မြန်မာတော့တချို့တက်တယ်ကြံနေသေးတာကိုတွေ့ရတယ်ဒါပေမဲ့ကျွန်တော်ကစီးရကြည့်တဲ့ခါကျတော့သူတို့ရရှိပြီးကြေညာတဲ့အချိန်မှာကျင်းတည်မှုချတရနေ့အတွက်မှာရမခကိုသိမ့်ဟုတ်ပကိဲ့တ်ငံလောက်တဲ့ဒီလောက်တဲ့ Wi-Fi Pixel ဖို့ပေါ့နော်ချက်ချာကြတဲ့သူရဲ့အပြင်ရမခကိုကာပေးထားတဲ့အကင်ပြည့်တဲ့တက်ရင်းကြီးတက်ဖွဲ့တွေအကုန်လုံးမိပါဘူးသူတို့တိုက်ခိုက်ပြီးဖြစ်တာမဟုတ်ဘူးရမခဆိုတာတကယ်တော့ဟို Command Center ပဲရှိတယ်ကာကွယ်ရေးအတွက်လိုအပ်တဲ့အဓိက main လက်နက်ကြီးတွေပါညာတယ်ဒီလောက်ထိထားနိုင်တယ်ဒါကျန်တဲ့ဟာတွေကဖြန့်ကျက်ပြောတာသူကထားတာလို့အဲ့တော့အဲ့ဒီအတွက်ကြောင့်သူကရပြီလို့ကြေညာလိုက်တာဖြစ်တယ်အခုမှကောက်သိန်းကောက်တယ်ပုံစံတော့အလုံးပြီးသွားပြီစပါးကြီးသိမ်းပြီးသွားကျန်တဲ့စပါးစီတွေလည်းကောက်တဲ့သဘောနဲ့ကောက်တယ်လို့ကျွန်တော်ပြရအဲဒူတိုင်းမူကတော့သူမျိုးတော်ခမ်းမမှာအပြင်းထန်ဒီကောင်41ကပါကျွန်တော်ဂျူနီယာဂျူနီယာလေးပါဒီကောင်ကဒီမျိုးတော်ခမ်းမမှာအပြင်းထန်ခံစစ်ဆင်တယ်ပေါ့ဗျာမယူရဲပေါ့ကျွန်တော်လည်းဒီကနေပြီးတော့ဒီကနေလုံးဆော်ပြီးပြောပါတယ်ဒီကောင်လက်လက်ချဖို့လို့ကျွန်တော်ပြောပါတယ်ဆက်သွယ်ပြီးတော့ဒါပေမဲ့အပြင်းထန်ခံစစ်ဆင်တယ်ခံစစ်ဆင်တော့ဒီခုနောက်ဆုံးတော့မေမေ drone နဲ့ထိပ်ပြီးတော့မေမျိုးစစ်ဆေးမှဒီကောင်တေွားတယ်ပေါ့နော်ကြတယ်မျိုးကသုံးလုံးပေါ့အဲ့တော့ချက်ပြီးဒီကောင်ကနော်ကြပေါ့ဒါဖြစ်စစ်ကဲကြပဲစနစ်လေဘဘုတ်တွေရဲ့ဆက်ဆက်ကျူးလွန်ရင်းနဲ့သူထိုက်တဲ့ဒဏ်သူပြစ်ဒဏ်ပေးသွားတော့ပေသွားတာပေါ့နော်အဲဒါကတော့လူမိုက်တို့တွားရလမ်းယူသွင်းနေတဲ့မင်းအောင်လိုင်းနောက်ကိုလိုက်တဲ့လူမိုက်တွေတွားရလမ်းဒီလမ်းပဲရှိတာပေါ့အဲ့တော့ကျွန်တော်တို့ဝမ်းမနေဘူးကျွန်တော်လည်းကြောက်တူတက်ခဲ့တဲ့ဂျူနီယာကျွန်တော်လည်းခင်ပါလေဒါအရင်ကြီးပါဒါပေမဲ့ဤသူဘက်ပဲကြည့်ရတော့ကြောက်ဝမ်းမနေဘူးအဲ့တော့ဒီလိုပဲသွားမှာပဲလို့ပြောချင်ပါဟုတ်အဲ့တော့ဟိုဝါခုနောက်တစ်ခုကဝါဝါတက်ဖွဲ့ရဝင်လာလားကြာသူရောသူထိဖို့သူတော့နည်းနည်းတော့ဘယ်လိုခေါ်မလဲရှင်းရှင်းလင်းလင်းမဟုတ်ဘူးပေါ့ဗျာဆိုတော့အခုအနည်းနဲ့အများတော့သိလိုက်ပြီပေါ့အဲ့လိုပဲပြောပေါ့ကျွန်တော်တော်လိုင်းတက်တယ်ပဲဟုတ်ကဲ့ဟုတ်တယ်ဗျအခုတချို့ကတော့တန်လျာတွေဖြစ်တယ်ကျွန်တော်ကတော့လက်ရှိဖြစ်ပေါ်လာတဲ့တန်မြန်အပါဝင်ရှမ်းမြောက်ပထမလိုင်းမှာဒီဦးဆောင်တဲ့မဟာမိတ်3 line ပေါ့နော်မဟာမိတ်ညီနောင်3ဖွဲ့ဆောင်ရွက်ထားတဲ့ခင်းချင်းတွေအဲ့နောက်ဖက်ချမ်းမှာဝတပ်ဖွဲ့တွေ USC ဘက်ကနေပြီးတော့ဒီလှုပ်ရှားလာတဲ့အရွေးအွက်တွေပေါ့ဒါတွေကိုကြည့်ပြီးလိုက်လို့ရှိရင်လက်နက်ကင်ထားတဲ့ဆိုတိုင်းအဆင့်ပြင်းမှာအကုန်ထွက်မတိုက်ဘူးလက်နက်ကင်ထားတဲ့ power ပေါ့နော် M ဒီ power ကိုအသုံးပြုပြီးတော့လိုအပ်သလိုနိုင်ငံရေးစီအရေးကိုကစားနိုင်တဲ့ game မျိုးကိုတချို့သောလက်နက်ကင်တပ်ဖွဲ့ကြီးတွေကအကျဉ်းသုံးနေတာမျိုးတွေ့ရပါလိမ့်မယ်အခု war တပ်ဖွဲ့ဆိုရင်ခုလင်းပြောရရင်ကျွန်တော်ကခေါင်းဆောင်မိုင်းနေနဲ့ထဲထဲဝင်စကားပြောဖို့သူဖြစ်တော့ကျွန်တော်နေနဲ့ပြည်သူလူထုကိုကျွန်တော်ပြောလို့ရသလောက်ပေါ့နော်ပြောရရင်တချို့ပြည်သူလူထုကစိတ်ပူနေကြတာတွေ့ရတယ်ပေါ့။ water ဖွဲ့တွေကပါလေ။တရုတ်ကပရောက်စီလာတရုတ်ကလူလာချက်ကိုပေါင်းတဲ့ပေါ်ဖို့လောက်တာလား။ဆိုပြီးတော့စိတ်ပူနေကြတာနေရှိတယ်။တစ်ဖက်ကလည်းဖက်စစ်အကြံဖက်တစ်ဖက်ကလည်းဘာသာဖြန့်နေတာဝါဆိုတာတကယ်တော့တရုတ်ပြည်ပဲဖြစ်တယ်။ကိုယ်ကနေတော့တရုတ်ပြည်ကျော့စစ်ဖြစ်တယ်ဆိုပြီးတော့ဝါသာဖြန့်နေတာရှိတယ်။ဒီပုံမှာတော့ကျွန်တော်တို့ကဟိုတဲတဲကွဲကွဲကြီးပေါ်တွင်ထင်ရှားမနေပေမဲ့ဝါမျိုးသားခေါင်းဆောင်တွေရဲ့သူတို့ရဲ့နှစ်ပေါင်းများစွာယက်တီလာချက်တွေရဲ့နောက်ထပ်နှစ်ပေါင်းများစွာအတွက်ညွှန်မန်းထားတဲ့ညွှန်မန်းချက်တွေသူတို့ဟိုလက်ရှိဖြစ်တည်နေစေတဲ့ဒီနေရာသူတို့ရဲ့မျိုးနွယ်လက်ရှိသူတို့ဒီလိုရှိနေဖြစ်လာအောင်တွန်းအားပေးတည်မြောက်ပေးခဲ့တဲ့နောက်ခံ background သူတို့ရဲ့မဟာမိတ်ဒါတွေအခြေအနေတွေကသူတို့ဟာအကောင်းဆုံးကိုနော်အကောင်းဆုံးကိုဆိုတော့သူတို့ပတ်ဝန်းကျင်သူတို့ရဲ့
နှစ်ပေါင်းများစွာတည်ဆောက်လာခဲ့တဲ့ပြည်ပြအဆောင်အုံတွေလည်းမထိခိုက်အောင်သူတို့ဘုံမျိုးတွေ့မှုအချိန်မှာလည်းမထိခိုက်အောင်ပြီးတော့သူတို့နဲ့ထိစပ်နေတဲ့နည်းနည်းပဲကြီးထိစပ်နေတဲ့နိုင်ငံကြီးရဲ့ဂုဏ်သိက္ခာနဲ့တချို့သောတန်တမန်ဆက်သွယ်ရေးတွေလည်းမထိခိုက်အောင်ပါပါနဲ့နဲ့ကစားနေတယ်လို့ကျွန်တော်တို့ယူဆတယ်။အဲ့တော့ဒီလူတို့ကိုစိတ်မပူဖို့နဲ့ကျွန်တော်တို့အားလုံးဟာကျွန်တော်တို့အားလုံးဆိုတာခေါင်းဆောင်တွေအားလုံးညီပါဟာလက်ခံထားတာတခုကျွန်တော်ကြည့်ရအောင်။ဥပမာဆိုရင်ဒီဘက်ဆိုရင်ကံပြည်တဲ့ဥက္ကဋ္ဌလူမျိုးတီပေါ့ကျွန်တော်ကတရှိချင်မှဂျားနေနေသေးတယ်လို့ယူဆရဖွယ်ရှိတဲ့အဖွဲ့အစည်းတွေနဲ့ကျွန်တော်ကလိုက်စကားပြောခွင့်ရရှိအောင်ခေါင်းဆောင်အားလုံးညီပါရဲ့ရည်ရည်ချက်ဟာတော်လှန်ရေးပြီးမြောက်သွားပြီးတဲ့နောက်လူမှုရဲ့ဆန္ဒသဘောထားသာအဓိကဖြစ်ပါလိမ့်မယ်တဲ့လူမှုကဒါလုပ်ပါဆိုရင်သူတို့လုပ်ဖို့ဆိုရင်အရင်ကလက်ခံထားဖို့ဖြစ်တယ်လူမှုကျွန်တော်တို့ပြည်သူလူထုဥပမာဆိုဝတိုင်းသားလူမျိုးပဲဖြစ်ဖြစ်ကယန်းပြည်သူလူထုပဲဖြစ်ဖြစ်အားလုံးဟာမျက်စိပွင့်နားပွင့်နှိုးကြားပြီးသားဖြစ်တဲ့ကြောင့်လူမှုရဲ့အမိန့်ကိုလူရဲ့ညံ့ချမ်းကိုနားခံမယ်ဆိုတဲ့ခေါင်းဆောင်တွေကအခုချိန်မှာကဂရုပေးထားပြီးသားဖြစ်တဲ့ကြောင့်သူတို့တစုတစ်ဖွဲ့စစ်လက်နက်ကင်ထားရတဲ့အတိုင်းခြေတိုင်းကျဲသွားမှာမဟုတ်ဘူး။ဒါကြောင့်မလို့စိတ်ပူစရာမရှိဘူး။ကျွန်တော်တို့ဟာလောလောဆယ်မှာစစ်ရေးအရနိုင်ငံရေးပေါင်ကျင်းပြီးစစ်ပေါင်ကျင်းနေတဲ့ကာလမလို့စစ်ရေးဦးဆောင်သူတွေရဲ့အခမ်းအနားအရေးပါနေပြီပဲ။အဲဒီတော်လိုင်းပြီးမြောက်သွားပြီးနောက်မှာတော့နိုင်ငံရေးခေါင်းဆောင်တွေနဲ့ပြည်သူရဲ့ဩဇာသာပြန်လည်ပြီးထိပ်တန်းရောက်လာမှာမို့လို့ကျွန်တော်တို့ပြည်သူအားလုံးကသာအမျိုးမျိုးကြီးကြီးနဲ့ဒီအနာဂတ်တွေကိုဘယ်လိုစုဖွဲ့ပြင်ဆင်မယ်ဆိုတဲ့တွေးဆချက်မျိုးကိုမျိုးဆက်တွေကိုလည်းအမူအကြီးကိုယ်တိုင်လည်းကြံစည်နေဖို့ပဲလိုတယ်လို့ပြည်သူလူထုကျွန်တော်ကရွေးချယ်တဲ့နှစ်သိမ့်စကားပြောချင်ပါတယ်ဟုတ်ကဲ့လာရှုရှမ်းမြောက်ကဆိုကျွန်တော်ဆက်ပြောမယ်ဆိုဒါလာရှုတိုက်ပွဲပြောတာကိုကျွန်တော်ဒီမတိုက်ခင်ကဒီဘက်မှာကျွန်တော်တို့မန္တလေး PDF တွေနဲ့တရင်လေးနဲ့တွဲပြီးတော့ဗျာဒီနောက်ချိုမုတ်ကိုဒီအောက်မှာအေရီမြင်းပြစစ်ကူးပေါ့နော်သိထားပြီးပြီဆိုတော့တစ်ပင်ကြနှစ်ကောင်ဒုတိယလှိုင်းတလားကျော်လိုက်ပေါ့ဆိုတော့အဲ့လာရှုတိုက်ပွဲရဲ့အခုကျွန်တော်ဒီဘက်ဟာတွေတစုံလုံးအဲ့ရှမ်းမြောက်နဲ့ဆက်စပ်မန္တလေးပေါ့ဗျာမန္တလေးတိုင်းဆက်စပ်ပြီးပြောမယ်ဆိုဘယ်လောက်ထိတိုးတက်လာလဲဘယ်လောက်အားရလဲပရမလိုင်းနဲ့ရှင်တော့ဒီလိုဘယ်လိုပြောမလဲတိုင်းဆက်တနာကျွကြီးထီတော်မှာရပောင်း20ကျော်တော်တဲ့မှာတိမ့်ပိုက်နိုင်စွမ်းရှိလာတယ်ဆိုတော့အတော်လေးတိုးတက်လာလို့ပြောပါပေါ့ဒါပေမဲ့လောက်ကိုင်းတော့ကတော့အင်အားထောင်ချီပြီးလက်နက်ချတယ်ဒါပေမဲ့လက်နက်ချတယ်ဆိုတဲ့စုဖွဲ့တွေကိုပြန်လွတ်ပေးလိုက်တဲ့နောက်အတွက်ကြောင့်ဒီပြန်လွတ်ပေးခံရတဲ့လူတွေနဲ့ပဲတခါပြန်တိုက်စစ်ဆင်တယ်ဆိုတော့သုံးသက်ချက်ကိုတော့သူတို့ရပြီလို့တော့ထင်တာပေါ့နော်ဒါပေမဲ့လည်းသူတို့ပြန်လွတ်လိုက်ရတယ်ဆိုတော့အချိန်ကြီးလည်းဒီစစ်သားထောင်ချိုကြီးကိုသူတို့ကျွေးမွေးထားရမယ်ဆောင်းရှောက်ထားရမယ်ဆိုတော့အချိန်ကြီးကိုသူတို့မလုပ်နိုင်သေးလို့လည်းဖြစ်မှာပေါ့နော်အဲ့အတွက်လည်းအစီအမံတွေကိုနိုင်ငံတကာဘက်ကဘယ်လိုကူညီမလဲဆိုတော့ဂရီကိုအနေနဲ့အချိန်ကြီးမပေးသေးလို့ဖြစ်မှာအဲ့တော့ပထမ line မှာထောင်ချိုပြန်လွတ်လိုက်တယ်တူနဲ့တူတက်ကိုပြန်ကြပြန်ရသူပြောအော်လို့လွတ်လိုက်တယ်မဖမ်းနိုင်ဘူးဒါပေမဲ့အများသောအားဖြင့်အခုတော့ဒီဘေးခံလို့ပြန်ပြီးဒုတိယကြိမ်တတိယကြိမ်လက်နက်ချလာတာအခွေတွေတွေ့ရပါတယ်အဲ့တော့လောက်ကိုင်းအခြေအနေနဲ့အခုအခြေအနေကိုရှင်ရင်လောက်ကိုင်းနဲ့ပထမ line အခုကတော့ရမခဆိုတဲ့တိုင်းစစ်ထောင်ချုပ်ကြီးကိုလို့မို့သိမ့်ပိုက်နိုင်တဲ့အစီအစီတိုးမြင့်လာတယ်ဒီအချိန်မှာကျတော့အခုပြန်လွတ်တယ်ဆိုတဲ့အနေအထားမျိုးတွေကျွန်တော်သိမကြားတွေ့ရကြားမသိရတော့တဘောဟိုနေ့ကဘုံကြီးဝင်းမနိုင်ကျွန်တော်တကယ်ချင်ပါပဲเนาะလက်နက်ချလာတဲ့ဘုံကြီးဆိုတော့ကျွန်တော်နဲ့တပတ်ဆင်နေဒီကြော်ပါပေါ့40နဲ့ဆင်းတော့ဆိုတော့သူတို့တွေကိုပြန်လွတ်ပေးတဲ့အခြေအနေမျိုးမရှိတော့ဘူးဒါဒုတိယ line မှာကျွန်တော်တို့တော်လိုင်းအင်အားစုဘက်ကသုံးသက်ချက်နဲ့ထုတ်လုပ်လာတဲ့အင်အားအဲ့တော့စီးရရကြည့်ရင်အခုဆိုရင်ပထမ line တော့ကကြတော့လောက်ကိုင်းနဲ့ရှမ်းမြောက်တခွင်လောက်ကိုပဲကျွန်တော်တို့ကတော်လိုင်းတပ်ဖွဲ့ဒီအဓိကထားခဲ့ခုကမန္တလေးဘက်ကိုကြာတယ်စင်ကူးမှလည်းတွေ့ပါလိမ့်မယ်မင်းကလက်နက်တွေချတာတခါလည်းဟုတ်ကဲ့ပြောမှုဆောင်ပြီးတော့ဟုတ်လားအဲ့တော့ကျွန်တော်တို့ဒီဘက်ကတော်လိုင်းတပ်ထည်ဘက်ကတမျိုးကြီးတမျိုးအချက်ချာကြတဲ့မန္တလေးမြို့ကြီးရဲ့ -10 လောက်အကွာတကယ့်ကိုစီးရဲ့အသင်းလုံးလို့ဒီ Heartland လို့ခေါ်တဲ့မြို့ခေါ်ပြင်းလို့ရဲ့ခွန်နမန်ကွာလောက်ထိကိုကျွန်တော်တို့တော်ရင်တပ်ဖွဲ့တွေကပြင်းပြင်းထန်ထန်တိုက်စစ်ဆင်လာနိုင်စွမ်းအစီအမြင့်လာတဲ့အချိန်မှာဖက်စစ်တပ်တွေဘက်ကဒီဟာဘုံမူကြီးတွေဆင်းလိုက်တယ်ဒီဟာဆင်းလိုက်တယ်ဟိုမှာဒီမှာလက်နက်တွေအပြိုင်ဆိုင်ချလာတာဖြစ်ခြင်းဖြင့်ကျွန်တော်တို့ရဲ့စစ်ရေးကျွန်တော်တို့ပြည်သူတော်လှန်ရေးဟာဒီ85နဲ့80ရာခိုင်နှုန်းလောက်ထိကိုကျွန်တော်တို့အောင်မြင်မှုပေါ့နော်ဒီ graphic ရကြည့်မယ်ဆိုတော့85နဲ့80ရာခိုင်နှုန်းလောက်ထိကိုကျွန်တော်တို့အောင်မြင်ရလာပြီးတော့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ကဲ့ဆိုတော့ရှမ်းမြောင်းနေပြီးတော့ကျွန်တော်တို့မန္တလေးပေါ့နော်မန္တလေးဦးတည်တဲ့သဘောမျိုးရှိလာတယ်ပေါ့ဆိုစစ်တပ်ကအခုဟိုမင်းအွန်လိုင်းသဘောထားဟိုမတော်ခင်စစ်တပ်အချင်းနေပေါ့ဗျာအခုဘယ်လိုရှိလဲပြောလို့ရလဲကျွန်တော်ပထမလှိုင်းမှာတို့ကတော့ဟို6,000လောက်ခုနပြောတယ်လောက်ကန်နေပြန်လှောက်လိုက်တာရှိတယ်ပေါ့ဗျာအခုလည်းလက်လက်ချတာအများကြီးပဲစစ်တပ်ပြိုနေပြီလို့ပြောလို့ရတယ်ဘယ်လိုပြောเออไทไปเนี่ยดูฮอมไบก็တော့
တည်တာတွေထွက်ပြေးတာတွေလက်နက်ချတာတွေနဲ့တော်တော်များများကျော်ပါပါပြီ။ဒါမြေပြင်အခြေအနေကတိုက်ခိုက်ရေးရှိခဲ့တဲ့တိုက်ခိုက်ရေးအတွေ့အကြုံရှိခဲ့တဲ့လူအတော်များများတောင်ကနန်းမှသိန်းကနန်းထိကိုသူတို့ပြုံးပြီးသွားတယ်။လက်နက်ချတာတွေထွက်ပြေးတာတွေနော်ထွက်ပြေးတာတွေကအများကြီးပဲ။ကျွန်တော်တို့ကမြေပြင်မှာနေတဲ့လူဆိုတော့သိတယ်။ကျွန်တော်ရှိရောပဲချိတ်ဆက်ခိုးလုံလာတာတွေလည်းအများကြီးဆိုတော့လေ။ကျွန်တော်သတင်းသာမတော်။အဲ့တော့ထွက်ပြေးတာတွေဒီတိတ်ဆုံးတာတွေများဒါပေမဲ့သူတို့ကလူငယ်အားတွေရောက်အောင်ပြန်ဖြစ်တယ်တော့ပြုစစ်တွေဆိုတော့စစ်မှုထမ်းမြေဥပဒေဆိုတာနဲ့အတင်းခေါ်ပြီးတော့ပေါ်တာဆွဲပြီးတော့စစ်တပ်နဲ့အတင်းတက်ခိုင်းပြန်ထွက်တိုင်းအင်အားပြင်းထန်ပို့နေတယ်။ဟိုဒီအပိုင်းဆိုရင်ပဲနော်ကျွန်တော်အခုသတင်းတွေရရှိနေဒီနေ့ကိုဆိုရင်ပဲဟိုဘက်ကရက်ဆောက်ဘက်ကတင်းနှဆင်းလိုက်တဲ့အဖွဲ့တွေကိုနော်ရန်ကုန်ဖက်ရန်ကုန်ဒီကော့တုံးဖက်အဲ့လောက်ထိသူတို့ပို့ဖို့စစ်ရင်နဲ့အနေနဲ့သွားတယ်။နော်မေဒီလာနေပြီးတော့အခုဒီနေ့ဆိုရင်ပဲတက်လာနေတဲ့ရန်နဲ့ဗန်နစီနဲ့ဒီတောင်ကြီးဘက်ကိုတက်လာနေတယ်ဒါတွေကကျွန်တော်မြေပြင်သတင်းတွေတက်ဆောက်ရတယ်သူကလူတစ်တင်နေတော့အင်အားပြန်ဖြစ်ဖို့တော့ကြိုးစားနေတယ်ဗျ။ဒါပေမဲ့စီးရဲစစ်မှုရေးရဆိုတာဒီစစ်တနအခုတက်3လ3လ5လတက်ချက်ချင်းတက်တဲ့ဆင်ဝင်တက်လို့ရတဲ့အရာပြီးတော့ပို့ပြီးတော့ဖက်စစ်မေးအွန်လိုင်းအုပ်စုအတွက်ပို့ပြီးဆိုးရွားစေတာကသူတို့မှာပါဝင်မှုထမ်းတယ်ဆိုတဲ့အင်းစင်ခေါ်လာတဲ့လူများစုဟာပထမလိန်လေခေါ်ခံတဲ့လူတွေများတယ်နော်အာပစစ်မှုထမ်းပါသမီးတွေမင်းတို့ကိုပြုတ်ကိုရကိုတက်ကိုပဲပတ်ပတ်လည်လူမျိုးကင်းဆောက်မှာဆိုပြီးတော့ခေါ်ပြီးတော့ခြေနှံပို့ထွက်လိုက်တာစစ်မှုထမ်းပါသမီးတွေတချို့ကြတော့လေမင်းတို့စစ်ဟိုပါစစ်မှုထမ်းမပါတဲ့စေးလာစစ်စေးစီစီအောင်မှာမင်းတို့ခေါ်မှာပါဆိုလိန်ခေါ်တော့ကွာလေစေးစီအောင်တက်တက်ပဲဆိုသွားစေစေးစီပြီးတော့ချက်ချင်းစစ်တင်နှံပို့ချက်ချင်းလိန်လေပြီးတော့လှည့်ဖြားပြီးတော့တိမ်သွင်းပြီးတော့ဖြားရောက်ပြီးတော့အတင်းကျပ်ဖျားပြီးခေါ်လာတဲ့လူတွေဖြစ်တယ်ကြတော့သူတို့စိတ်မပါစိတ်မပါတော့ဘာဖြစ်လဲကျွန်တော်တို့နားထိစက်တဲ့နေရာဆိုအခုအများကြီးပဲကျွန်တော်တို့စစ်တင်နှံစင်းချင်းဖြစ်ပြလာတာအများကြီးပဲဆိုတော့သူတို့ဘလောက်ပဲစင်ဟာဖြစ်ဖြစ်သူစင်ဟာမင်းအောင်လိုက်တော့ကဘလို့မှခိုင်မာတဲ့ယုံကြည်ချက်လည်းမရှိခံယူချက်လည်းမရှိစစ်သားကောင်းစိတ်ထဲလည်းမရှိပြီးသူထောက်ခံမှုလည်းမရှိမှန်းသိတော့သူတို့ဘက်ကဘလောက်အင်အားဖြည့်ဖြည့်ပြုံးလိမှုနဲ့တိတ်ဆိုးမှုတော့ပုံပုံမြင်မာလာဖို့ပဲရှိဒါမင်းအောင်လိုက်ရဲ့စင်ဟာအနေထားပေါ့နော်ဒါလေးကိုကျွန်တော်ပြောပြချင်တယ်ဟုတ်ကဲ့โอเคဆိုတော့အားလုံးမြင်နေရတာပါဗျာပထမလှိုင်ဒုတိယလှိုင်အခုရခိုင်ဖက်တွေရောပြင်နေဖက်တွေရောလက်လက်ချတာတွေဆိုတော့ကကြတော့တစ်ဖက်မှာလည်းတရုတ်ကဖိအားပေးတယ်ပေါ့နော်မင်းအောင်လှိုင်တို့ဟိုမကြိုက်ဘူးပေါ့ဗျာဆိုတော့လူပြောင်းပြီးတော့အခုမနေ့ဖြန်ပေါ့မနေ့ဖြန်ဆိုကျွန်တော်ပြောတယ်ဒီနေ့တော့ဖြစ်သွားပြီပေါ့31ရက်နေ့ကာလိုစီဝေးမှာအပြောင်းလဲလုပ်ဖို့ဖိအားပေးတယ်ပေါ့နော်ဟိုမှာဦးသေးစိန်လည်းသွားတယ်စိုးဝင်းလည်းသွားတယ်ကိုကိုကြီးတို့နိုင်ငံရေးပါတီလည်းသွားကြပါဗျာဒါမဲ့ဟိုမင်းအောင်လှိုင်အဲ့လိုပြောတဲ့အချိန်မှာပဲဒုသမ္မတနေရာပါယူလိုက်တယ်ဆိုတော့အခု31ရက်နေ့ပါကာလိုစီးပဲပါထူးလဲပေါ့ပါသူပဲဆဲပြီးတော့သမ္မတလုပ်မှာဒါတော့ကျွန်တော်တို့ခမန်းရတော့နေငယ်တော့ခက်တာပေါ့နော်။ဘာကြောင့်လဲဆိုတော့သမဏဟောင်းဦးသိန်းစိန်ကဒီဘလောက်ထိတရုတ်နဲ့ဒီလောက်လာခဲ့တယ်။ပါတီကိုကူကြီးတို့ KG တို့ဖွဲ့နေတဲ့ဒီလိုဆက်ပြီးစခန်းသွားဖို့ဒီမှာသိန်းသွင်းထားနိုင်လားရှိကလေး။နောက်တစ်ချက်ကကြတော့မင်းအောင်လှိုင်ကတလောကစင်ကာပူဒီသတင်းစာတွေပါတယ်မဟုတ်ဟိုလိတကျော်ပါလာတာပဲ။တရုတ်လူမှာသိန်းစိန်သွားတဲ့ဦးသိန်းစိန်သွားတဲ့အချိန်မှာမင်းအောင်လှိုင်ကိုဖယ်ရှားပေးဖို့နော်ဒီတွားပေးလိုက်တယ်ဖိအားပေးလိုက်တယ်ဆိုတဲ့သတင်းကြီးဟိုလိတကျော်ဖြစ်လာတော့မင်းအောင်လှိုင်ကငကူကလေးကဒေါ်စန်းစုကြည်ရှိမှာဒီရွက်ောက်ပွဲနိုင်ရပါတီရှိကိုခက်ပြောင်ပြောင်မျက်နှာပြောင်အရှင်းမရှိနဲ့သွားပြီးသူတမနာလုတ်ကပြေးပါဆိုသွားတောင်းခဲ့တဲ့တဲ့ရင်ကမစ္စတာရှောင်တန်နယ်လို့ပါလို့ဆီရဆီကျွန်တော်သိရပြီ။အော်အဲ့ဒီကာလကလေးကဝတ်တော့အချက်ပေါ့နော်အချက်တရားလုံးဝမရှိဘူး။ရွေးလဲရွက်ောက်ခံရလည်းမဟုတ်ဘူးနော်။ပြီးသူကလည်းသူ့ဘယ်ကောင်းမှလည်းသူ့ထောက်ခံဘယ်သူမှလည်းသူ့ဘက်ကိုမရှိဘူး။ဒီမင်းအောင်လှိုင်ဆိုတဲ့ကောင်ကဒါကိုတမနာသူ့လုတ်ပေးရမယ်ဆိုဒေါ်စန်းစုစံမှာတော့အဝစာအာနာနဲ့ကမ္ဘာကောင်းဆောင်ရှိတဲ့လူတယောက်ရှိမှာတော့ခက်တီတယ်နဲ့သွားပြီးသူ့တမနာပေးလို့ပါပြောရဲခဲ့တဲ့ကောင်ကဆိုတော့တမနာယူအိမ်မက်ကစိတ္တဇအိမ်မက်ပေါ့ဆောင်းအိမ်မက်သူဘယ်လောက်မက်ခဲ့တယ်လဲမသိပြီးတော့သူကလည်းပါဝါရှိတယ်ဩဇာအာဏာလည်းတူတူနေရာတိဆောက်နိုင်တယ်ငွေကြေးကလည်းတိုင်းပြည်ဗန္ဒခိုးထားတာလည်းဘီလီယံနဲ့ရှိတယ်ဆိုတော့သူငွေကြေးကလည်းရှိရှိတော့သူ့ရဲ့တမနာယူအိမ်မက်အတွက်ကိုရတဲ့နေနဲ့ကောင်းတယ်ပေါ့မယ်ဆိုတော့စိတ္တဇပေါ့ဗျာစိတ္တဇအမှုစားစိတ္တဇာကနေအခုအပြင်းသားစိတ္တဇာပြတ်သွားပြီဆိုတော့တမတမဖြစ်ဖြစ်အောင်သူရအောင်လုပ်လို့မရှိဘူး။ဒါကပထမတစ်ချက်သူ့ရဲ့ယူပုံမြောက်ပေးမယ်ဂိမ်းကပေါ့တယ်။ဒုတိယတစ်ချက်ကတရုတ်ကလက်ရှိသူ့ရဲ့အနေထားပေါ့နော်။ဒီလိုမြန်မာပြည်အာဏာသိမ်းမှုဖြစ်လာစေတဲ့အကြောင်းအရာလည်းတရုတ်ကဒီပထမနိုင်ငံရေးပင်လယ်အိန္ဒိယသမုတ်ဒရာပင်လယ်ထွက်ပေါက်အတွက်ကိုမဖြစ်မနေလိုအပ်လာတဲ့သူ့ရဲ့အခြေအနေကြောင့်မြန်မာပြည်ရဲ့ဒီခါလက်အထက်အပိုင်းတပိုင်းကိုသူဟာတနည်းတစ်ပုံနဲ့ဥပဒေအရပဲဖြစ်ဖြစ်တနည်းဘလုံနည်းနဲ့ပဲပြောဗျာသူတို့ဟိုရုပ်သိအစိုးရတရားကကွန်ပျူတာကိုယူပဲဖြစ်ဖြစ်သူကယူရမနေထားဖြစ်တယ်။ဘာလို့ဆိုဖိလစ်ပိုင်နဲ့အခုဒီ BNN ကတောင်တရုတ်ပင်လယ်ရေးမှာပေါင်းစည်းသွားပြီဆိုတော့တရုတ်ကရမ်းကြက်တော့သူကလည်းသူ့ရဲ့ရင်းနှီးပိုက်လိုင်းနဲ့သူ့ရဲ့ဒီ
ရေရလဲစစ်အတွက်မြေဆုံစီမံကိန်းစားဖို့နဲ့ကြောက်ဖြူကရေနဲ့စီမံကိန်းစီမံကိန်းဟိုဟာတကယ်ကိုနှစ်ပေါင်း50ကိုခါဖြောင်းဖြောင်းလဲပတ်နိုင်မှုတွေကဟိုဟာမြန်မာပြည်ရဲ့လက်ရှိဒီမိုကရေစီနဲ့ပြည်သူ့ဆန္ဒအရဆိုရင်ဖြောင်းဖြောင်းဖြူမရနိုင်ဘူး။ဒါဆိုသူကတကိုးစီးနဲ့သူကဒီမြန်မာပြည်သူ့ဆန္ဒလဲပင်းညစ်ဖို့ကြိုးစားတာကိုပြောကြည့်ရတယ်။သူကတမန်ကြကြနဲ့မြန်မာပြည်ပြည်သားတွေအကျိုးရှိစေသူတွေအကျိုးရှိစေတစ်ဖက်မြောက်ညီမြောက်လို့နဲ့မြန်မာပြည်သားတွေမြင်ဒါပေမဲ့တရုတ်ကအရင်လောကကြီးအဲ့တော့တရုတ်ကလောဘကြောင့်လေအာဏာသိမ်းပေါ်ပေါ်လာတာဖြစ်တော့အခုဆက်လက်ပြီးတော့ပြည်ထောင်ပြန်စီမံကိန်းအတွက်အပေးအယူလုပ်ဖို့မင်းအွန်လိုင်းလို့လက်နက်ထောက်ပံ့ပေးပုံစံမျိုးအဲ့တရုတ်ကစကားပြောနေလို့ကျွန်တော်တို့သိရတယ်အဲ့တရုတ်ကတရားလွန်တန်ဆာရလောဘကြီးမှုကလည်းကျွန်တော်တို့ရဲ့မြန်မာပြည်ပေါ်မှာအကျဉ်းစားတစ်ခုတင်တာပေါ့အဲ့တော့တန်ဆာရလောဘကြီးပြီးတော့မြန်မာနိုင်ငံမှာရွက်ောက်ပဲပုံစံဟန်ပြလေးကျင်းပါလိုက်ရွက်ောက်ခံပြကျင်းပါရင်ငါတို့သဘောတူမယ်ဆိုတဲ့ပုံစံမျိုးနဲ့ဂျူမေမြန်မာရွက်ောက်ခံဖြစ်လာခဲ့ငါတို့ဒီခွင့်ရေးပေးမျိုးစုံပြန်ဆောက်ခွင့်ပေးရမယ်တရားလည်းမထုတ်ပြရမယ်ဒီပိုက်လိုင်းနဲ့ပတ်သက်လို့ပိုက်လိုင်းရဲ့ဘေးပတ်လဲဗက်တမိုင်းအေးပြောင်းငါတို့ပြုတ်ဆောင်ရှောက်ခံပြေးလို့ပေးရမယ်ပုံစံမျိုးသူတို့လုပ်ထားနိုင်တယ်ဒါလက်ရှိဖြစ်နေတဲ့ချင်းချင်းပေါ့တင်းစိန်ခေါ်တွေ့တယ်နောက်တစ်ခါစိုးဝင်သွားတယ်လက်နက်ထောက်ပံ့မယ်လို့ခေါ်ပြေးလိုက်တယ်အခုဘူးလက်လာရွှေတို့ပူကြီးတို့ပြန်လာတယ်ဘူးလက်လာရွှေပြောနေတယ်တူကြီးကသူတို့ထောက်ပံ့ပေးမယ်ဆိုပြေးလိုက်တယ်ဘာညာအစွမ်းကုန်ပူကြီးပြေးလိုက်တယ်စသဖြင့်ကြီးချင်းအပြေးကနှစ်ဖက်ခွာကစားနေတော်လိုင်းအင်အားစုတွေဘက်မှာလည်းသူ့ရဲ့ဩဇာနဲ့ထောက်ပံ့မှုနဲ့ဆက်လက်နဲ့ထောက်ပံ့ပုံစံတွေအထောက်ထားရတယ်အများကြီးရတယ်လို့ဖက်စစ်ဂျမ်းဖက်တက်ကိုလည်းပဲလက်နက်ထောက်ပံ့ပြီးပြောအယူကောက်ပဲလို့နိုင်အောင်လို့ဘေးဘက်ကငါတို့ရနှစ်ဖက်လုံးကသူကမြောက်ပေးပြီးတော့နောက်ဆုံးတော့ကျွန်တော်မှန်းတာတော့အင်ဂျက်ရှင်းခုတ်မောသွားမှသို့မဟုတ်မြန်မာပြည်မှာစစ်တပ်နေကြီးပဲမြို့ကြီးတွေအားလုံးဖျက်ဆီးသွားပြီးလူတော်တန်းနဲ့ချီပေသွားမှတရုတ်ကြီးဟာဘေးနားနေပြီးတော့သူကူညီဖို့အတွက်တောင်းရှိတယ်ဆိုဝင်လာပြီးတော့မြေကြီးနဲ့ပိုင်ဆိုင်မှုတစုံတရာကိုသူဝင်ထိန်းချုပ်မလားအဲဒီ ठी ကိုကျွန်တော်တို့စိတ်ပူရမယ့်အနေထားတော့ရှိတယ်အဲ့ဒီအတွက်ရွေးကောက်ပွဲဟုမတ်န်းစဉ်ရတဲ့ဆင်မင်းအောင်လို့ယူသေးသမတသူ့ရဲ့တရုတ်ရဲ့ကျိုးဆွဲရာကမဲ့ဒီအစိုးရတရပေါ်လာဖို့အတွက်ဒီခင်းချင်းကိုကြံစည်နေတယ်လို့ကျွန်တော်ပြောဒါပေမဲ့အခုတလောဒီဩစတြေးလျကနေပြီးတော့နိုင်ငံတကာကြီးကပြောလိုက်တဲ့ပုံလေးနဲ့စကားအာဆီယံဘက်ကအထူးသဖြင့်ဒီမလေးရှားတို့ဂျန်နဲ့အာဆီယံထဲကတချို့နိုင်ငံတွေဘက်ကထွက်ပေါ်လာတဲ့အခြေအနေတွေရတော့ဒီ31ရက်နေ့မတိုင်ခင်ကနေပါပဲအခုတို့ကသူယာယီသမ္မတဟိုဆိုသူတို့ကသူကြေညာတော့မှဘယ်သူကအတိမတ်ပြုလို့မဟုတ်နော်သမ္မတတခုအဖြစ်ကြေညာတယ်ဆိုရင်နောက်ဆုံးကအိန္ဒိယနိုင်ငံတခုကတော့အာသမ္မတယာယီသမ္မတဖြစ်ခန့်အချင်းခံရတော့ဟိုသမ္မတကြီးမင်းအောင်လိုင်းအားဟာဘုံပြပါသည်ဘုသူပါသည်တန်တမန်ကင်းကြီးကတုံလာလေးတော့ပို့ပေါ့အခုကတော်တော်ဆောင်ချက်မရှိတဲ့မင်းအောင်လိုင်းကသူ့တုံလာလေးပို့ရကောင်ဘယ်ကောင်မှမရှိဘူးသူ့ကိုသူသမ္မတဆိုအခုသူကိုယ်တိုင်ဖွဲ့စည်းမယ်ဆိုတဲ့ဂျာပြန့်အစိုးရကိုလည်းကျွန်တော်ထင်တယ်အောင်ဒီအောက်တဲ့နဲ့တော့စောင့်ကြည့်နေလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တုံလာကြီးတပ်ဖွဲ့တွေကျွန်တော်တို့ရဲ့မြို့သားညီအစိုးရနော်နောက်နှစ်ပေါင်းများစွာဒီလွတ်လပ်တဲ့ရန်သူညီမျှကိအိမ်မက်ခဲ့တဲ့ခေါင်းဆောင်တွေခုလိုခင်းချင်းမှာစူးစီးညီညွတ်မှုနဲ့နော်တကယ်ကိုပဲနိုင်ငံတကာကနေစီးရင်ရွေ့တယ်တဖြည်းဖြည်းတိုးမြှင့်အောင်မြင်လာတဲ့အချိန်မှာနိုင်ငံရေးစူးစီးမှုကိုကြံ့ကြံ့လန့်လန့်ပြသပြီးတော့နိုင်ငံတကာကစိတ်ပူနေတဲ့ဖက်စစ်အကြမ်းဖက်တပ်မင်းအွန်လိုင်းတပ်သား Demilitary Institution ကြီးသာပြိုလဲသွားခဲ့ဘယ်သူကဒီပြည်တော်တစ်ခုလုံးကိုစူးစီးနဲ့ဒီပြည်တော်စုတစ်ခုလုံးကိုစူးစူးစီးစီးနဲ့ဆက်လက်ထိန်းချုပ်နိုင်စွမ်းရှိမလဲဆိုတဲ့ပူပင်မှုမျိုးမဖြစ်အောင်ကျွန်တော်တိုင်းသားခေါင်းဆောင်ကချင်းဦးရှမ်းနေဝါရီကရင်နေကရပြင်ရခိုင်အရခအကုန်လုံးကအခုချိန်မှာဘုံသဘောတူညီတဲ့ခုနဲ့ဟုတ်ပြီဖက်စစ်ဂျမ်ဘက်စစ်တပ်မရှိတော့လဲပြဿနာမရှိဘူးဒီပြည်တော်စီကြီးကိုမပြိုမလဲမယိုင်မနဲမအဲ့မကွဲတရားဥပဒေစိုးမိုးမှုကိုဟန်ချက်မပြတ်အခုထက်အခုလိုဆိုးရွားတဲ့အခြေအနေတွေကိုပြန်လည်ထိန်းချုပ်နိုင်တဲ့စွမ်းရည်ကျွန်တော်တို့အားလုံးမှာပေါင်းစပ်နိုင်စွမ်းရှိပါတယ်ဆိုတဲ့ image နောက်တစ်ခါလက်နက်တွေအများကြီးပြန်ကျဲနေတဲ့အပေါ်မှာကျွန်တော်တို့မိသွေးမိဖို့ဆက်လက်ထိန်းချုပ်ပြီးတော့မိသူတို့မို့မိသည့်မူဝါဒနဲ့မိသည့်ဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့သဘောတူညီချက်ရေးဆွဲပြီးတော့မိသည့်ကာလမှာဘယ်လိုလက်နက်ကိုင်စုဖွဲ့ဘယ်လိုပေါင်းစုပြီးတော့ဒါကတော့ပြည်တော်စုတက်မတော်ဖြစ်သွားမှာဖြစ်တယ်။ဒါကတော့ပြည်နယ်အစိုးရရဲ့ထိန်းချုပ်မှုရဲ့ပြည်နယ်တက်တော်တွေဖြစ်သွားမှာဖြစ်တယ်။ဒါကြောင့်မို့လက်နက်တွေမိုးလိုပေါက်နေတဲ့အတွက်ကြောင့်ဖြစ်ပေါ်လာနိုင်ခြင်းရှိတယ်။နောက်ဆက်တော့တွေပူပင်စရာမရှိအောင်ကျွန်တော်တို့အားလုံးဒီလိုစီစဉ်ထားနိုင်ပါလေဆိုတဲ့ပုံရိပ်ကိုနိုင်ငံတကာသိအောင်ပြနိုင်ရင်တော့ဒီ31ရက်အလွန်နိုင်ငံတကာကမင်းအွန်လိုင်းရဲ့အာဏာသိမ်းပုတ်ဆုနဲ့ကျွန်တော်တို့တော်လိုင်းအင်အားစုတွေညီမနဲ့ပြည်သူ့အစိုးရပြည်ထောင်စုအစိုးရတရပေါ်ပေါ်လာဖို့ညီမနဲ့ကြိုးပမ်းကြမှာပေးမဲ့အကဲဖြတ်ချက်မှတ်ချက်ပြောင်းလဲသွားလိမ့်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်။အဲ့တော့ကျွန်တော်တို့တိုင်းသားခေါင်းဆောင်တွေဘလောက်မျှော်မှန်းချက်ဘလောက်ရင့်ချက်ဘလောက်စူးစီးဘလောက်ထိနောက်နှစ်340ထိကိုပြင်ဆင်နိုင်စွမ်းရှိတယ်လဲဆိုတော့ပေါ်မူတည်ပြောမနှက်ဖြန်စကားပြောလိမ့်မယ်โอเคမလည်းပြန်တော့တရုတ်ပြောတဲ့တိုင်းလည်းမလို့သူပဲသမ္မတဆက်လုပ်ပဲသဘောတွေ့နေရတော့ဆိုတော့ဒီဖို့ချုပ်အနေနဲ့အဲ့တော့တတ်ထရပေါ့အခုခုနတိုင်မူးတွေပါလေကိုနေပြည်တော်တွေလည်းစိတ်ပဲတွေဆိုတော့အခုတတ်ထရမှာရှိနေတယ်ပေါ့ဗျာမင်းအောင်လှိုင်တော့ပြောလို့ဆိုလို့မရတော့ဘူးပေါ့ဆိုတော့တတ်ထရအရာရှိတွေကို
ရပ်ပေါ်တွေကိုပါအများပြောချင်တယ်อ๋อทีนี้อ่ะเว้ยจน live stream ပြီးတော့ပန်ချလိုက်တာတိမှတိမှလေဗျညှိကုတ်ပေါ့ကြီးလေညနေကုတ်ပေးမူ GSA 26 Indica ပေါ့25 Indica ကျွန်တော်တို့ဘောလုံးတက်နေစဉ်ကာလဝင်းကျင်မှာသူလည်းနီးပြလာလောက်တော့ပြည်နီးပြပေါ့ကျွန်တော်တို့ဆရာပေါ့ဘသူကြီးမမောင်အေးပေါ့ဘာလို့ဆိုတော့ကျွန်တော်အခုဖြန့်ကျက်ပြီးအားလုံးကြီးလိုက်ရတာတကယ်ဝင်းကြီးလေညနေကုတ်ပေးမူဘသူကြီးမမောင်အေးရယ်နောက်တစ်ခါဒီစီရေးချုပ်ရဲ့တိုင်းမူ2ရောက်လောက်တာလေနော်အမှန်မြင်အမြင်မှန်ပြီးတော့လက်ရှိဖြစ်နေတဲ့အခြေအနေကိုဒီတိုင်းဆက်သွားရင်တော့တက်လည်းပြက်မယ်တမ်းပြီလည်းပြက်မယ်အဲသူတို့တွေရဲ့အတူချင်းစီရဲ့ဘဝတွေလည်းပြက်မယ်ဒီတိုင်းဆက်သွားရင်ပြကြတဲ့အခုဟိုကောင်ဒူတိုင်းမှုတည်သွားပြီတိုင်းမှုတွေများများစွာဖန်ခံထားပြီနော်စစ်တိုင်းတတိုင်းလုံးတော့ကြလာတဲ့အထိစစ်ရေးအရရှုံးနေနေပြီဆိုတော့စစ်တပ်တရဟာဘလူးနီးနဲ့မှဆီဆက်ရက်တိုက်မြင်မှာမဟုတ်ဘူးဒါကိုသူတို့သိပြီးတော့မင်းအောင်လှိုင်ရဲ့ယူသွတ်မိုက်မဲတဲ့လောက်ရက်တွေကိုဥပဒေမဲ့တယ်ကိုကျင်တရားမဲ့တယ်စင်ရုံရမဲ့တယ်ဒီမန်းချက်မဲ့တယ်မဲ့တာကိုမဲ့နေတယ်အောက်နောက်တို့လူမိုက်ဆန်ဆန်အုံတော့မဲ့တယ်နော်လူသားတွေတတဝါတွေဖြစ်ဆက်လိုက်သွားရင်ဒုက္ခရောက်မယ်ရုံနိုင်တယ်ဆိုတော့တိပြီးတော့အမားကိုမြင်အမှန်ပြင်ပြီးတော့တိုင်းမှုနှစ်ယောက်လောက်ကညှိကုတ်ဗိုလ်ချုပ်ကြီးမမောင်အေးတို့တို့သွားညှိနှိုင်းကုတ်ကြီးကိုအားလုံးကြီးလေးသွားပြေးတော့နောက်လေးတက်ကအုံမှုတယောက်နှစ်ယောက်လောက်ကဟာကျွန်တော်တို့ပြည်သူ့ဘက်တော်သားတွေနဲ့ချိန်တွဲနိုင်ရင်ချိန်တွဲပါကျွန်တော်ဆိုကျွန်တော်တကယ်ချင်းနေလို့ပုံမှုလေတိုင်းမှုတွေတပတ်စင်နေတယ်ပေါ့เนาะကျွန်တော်အဲ့လိုမြစ်တာရဲ့ခင်ဗျားတို့တွေ2ယောက်လောက်ပဲအလုပ်လုပ်2ယောက်လောက်ပဲအေးကိုဒီမျိုးတွေတကယ်ချင်းငါတို့ကတော့ဒီလိုရှိတယ်ငါမင်းကိုယ်နိုင်လာပြီးတော့မင်းအွန်လိုင်းကိုနိုင်ငံတကာဦးညီနဲ့ဖြစ်ဖြစ်တော်လိုင်းတက်ခွေပြောင်းလဲမင်းထင်းချုပ်နိုင်ထင်းချုပ်အထင်းချုပ်နေငါတို့ထင်းချုပ်ပြီမင်းတို့ဒီဟာကိုဆက်ပြီးတော့မင်းအွန်လိုင်းကိုအေးယူဒါပေမဲ့ငါတို့တွေကတော့ဖြေချုပ်မှုတစုံတရာပေးပြီးတော့ပြန်လဲပေါင်းစည်းဖွဲ့စည်းမဲ့ကဏ္ဍတွေငါတို့တွဲဆုံဆွေးနွေးမှုစမယ်ကွာဆိုတော့ပုံရိပ်မျိုးခုချိန်မှာတို့လုပ်မယ်ဆိုရင်တော့ကျွန်တော်ထင်တယ်အတိုင်းပြည်ဒီတက်ဆက်နာစရာအကြောင်းမရှိဘူးဒါကြောင့်ကျွန်တော်ကဖိတ်ခေါ်ပြီးတော့ညီနိုင်ကိုကိုမှုကိုကြိုကြီးမောင်မောင်အေးအခုချိန်မှာကျွန်တော်တို့ဒီထင်တဲ့လူ့ဘက်ဆက်သွယ်လို့ရရင်လည်းရှိဆက်သွယ်ပါကြောက်နေမနေသေးတော့ဘာလို့ဆိုတော့အကုန်လုံးက open ဖြစ်သွားပြီတို့ရဲ့ secret တွေဘလောက်ပဲထိတ်တန်းလူ့ဘက်ပြောပြောကျွန်တော်တို့အားလုံးသိနေခင်မှာဘာမှကြောက်မနေနဲ့တော့ကျွန်တော်တို့ဆက်သွယ်ပါမင်းအွန်လိုင်းကအခုသမူယူထိုးပြီးတော့သူ့ဘက်ကဘာမှမရှိတော့ဘူးဘယ်တိုင်းမှမလုပ်ရတော့သူ့အနီးကလူယုံနဲ့ကိုရန်တော့တက်ဖွဲ့ရတော့ channel လို့ဘယ်သူမှသူကစီးရင်မသွင်းတော့ဒီချိန်မှာသူ့အတိုင်းသူ့ရဲ့ fault ဒီတော့ဟောကိုဆောင်မတော့ကိုမယူရဲဆန်တာလိုက်သွားကြပျက်စီးလိမ့်မယ်အဲဒါကိုကျွန်တော်ပြောခဲ့ပြီအဲ့တော့ခုလည်းထပ်ပြောလိုက်ချင်တယ်တေချာလာတော့31ရက်နေ့အလောမနေ့ပြန်တပတ်ခါမှာမင်းအွန်လိုင်းကဇွတ်တရွတ်ဆက်ပြီးတော့အတင်းဂျာပြဆွေရဆွေအတင်းဖွင့်ဖွင့်မယ်သူတမနာဖြစ်ဖို့ရေးကိုဒီရုပ်ောက်ပွဲမဖြစ်မနေကျင်းပါမယ်ဆိုပြီးတော့ရန်ကုန်နဲ့နေပြီးတော့နှစ်တိုင်းလောက်ကိုပဲရောင်းကျင်းပါပြီသူကဆူရတိကျညာပြီးတော့အရှံပြည်ဆက်အုပ်ချုပ်ချင်းအုပ်ချုပ်မယ်ဒီလိုပဲဖြစ်ဖြစ်ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေမှာငကိုကမှဗီဒီယိုမောင်းပြက်တနက်ကလေးနဲ့စခဲ့ပြီ3နှစ်စစ်တိုင်းဌာနယူကြီးတိမ့်ပြီစစ်တိုင်းဌာနယူကြီးဒီတိမ့်ပြီးတဲ့နောက်မှာအလားအသက်ဆိုင်မှုကြီးပြေရခဲ့တာမဟုတ်ဘူးဒီအကြောင်းဖြစ်တဲ့အားတွေရောတကယ်ဟောဝေစာတွေရောတာဝေးပြမြောက်တွေရောအခုဆိုရင်ကျွန်တော်တို့တော်လိုင်းတိုင်းသားဖွဲ့တွေမှာအပေါ်စားလေရင်တွေဒီပါလာပြီဆိုတော့ကျုပ်ဝက် secret ဖြစ်ဥပဒေကြီးနေပြီဖြစ်အပေါ်စားတွေ drone တွေဆိုထောင်ချီရှိလာပြီအဲ့တော့ကျွန်တော်တို့ကနိုင်ငံဝင်တွေမကောက်ဘူးတင်းစီရမိတဲ့လက်နက်တွေနဲ့နိုင်ငံတကာကလည်းနိုင်မင်းကိုလောင်းလာတာဖြစ်ကြောက်တယ်ပြည်ပြထောက်ပံ့မှုဘူပေါင်းဘူးကကျွန်တော်တို့တော်လိုင်းဘက်တော်တို့တိုင်းသားတွေဘက်ကပုံမူပြီးတော့တံပုံမြင့်လာမှာအဲ့တော့သူတို့တွေဖက်စစ်ကြမ်းဖက်လက်ပါစီမှာလုံနေတယ်သူတို့ကဂုံတိခါရလဲကြာဆုံးပြီးဖြစ်တယ်စစ်သားတို့ရဲ့ဝိညာဉ်ရလဲတေဆုံးပြီးဖြစ်တယ်မဖြစ်မနေလဲမကြခင်မှာတပ်ဖွဲ့လိုက်ကြီးပြတ်သုံးမတော်မှန်ဖြစ်အဲ့တော့ဒီချိန်မှာရုံးထက်ပါပြင်ဆင်ပါကြိုးစားပါဒီပြကဘာစစ်မှာတကယ်နိုင်ခဲ့တယ်ဆိုရင်ဂျပန်စစ်တပ်ကြီးတော်မှာသူတို့ပြိုလဲလို့မတက်ဖြစ်တဲ့ချိန်မှာဇဝိုင်းဆွေးနွေးပြီးတော့ဒါကိုဇဘောတင်လက်နဲ့ချပြီးတော့မှသူတို့ဖြည့်ရှင်းခဲ့လို့ဥဒီမိုကရေစီနိုင်ငံဖြစ်ခဲ့တည်တာပဲဟုတ်ကျွန်တော်ပြောတာသူချုံမန်းတည်တော့ချုံပေးလိုက်ပါဆက်ပြီးမှမိုက်ပါဘာလို့တိုင်းပြည်ချစ်တယ်ချစ်တယ်ကြွေးကြော်ပြီးတော့ဘာလို့တိုင်းပြည်ဖြစ်တယ်ဆက်မိုက်ပါသူတို့လုံနေတဲ့လူကတိုင်းပြည်ကောင်းလာအကြောင်းမရှိဘူးဆိုတာဒီ၃နှစ်ကျော်တော့နေဘလောက်ပြတ်သွားပြီဆိုတဲ့လက်တွေ့ကပြဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ကစစ်တပ်တရားလူတွေကျွန်တော်တကယ်ချင်းနေကိုကျွန်တော်အချင်းချင်းမြင်တာရဲ့ခံမိုက်ယူရဲလုံးကြပါနဲ့တိုင်းပြည်ကိုလည်းချစ်ပါမိမိတို့စစ်ပညာသင်ကြားပေးခဲ့တဲ့ခေါင်းဆောင်တွေကနောင်တခိအောင်စစ်တီဖြစ်ဖို့သင်ပေးလိုက်တာပေါ့အောင်မြင်တဲ့စစ်တီတွေကုလိုဘူရှုံးနေခွက်ခွက်လန်ထွက်ပြေးတေးဆုပ်တက်မရော်ကြီးတစ်ခုလုံးကိုပျက်စီးအောင်လုပ်မဲ့တပ်ဖြတ်ဗိုလ်တွေကိုပြေးမွေးထုတ်ပေးလိုက်တာပေါ့အခုဆိုတော့သူတို့သိပြီးတော့အမှန်မြင်မှာအမြင်မှန်နဲ့ပြည်သူထံပို့အောင်ပြီးတော့တိုင်းပြည်နာကဝိုင်းဝန်းကယ်ဆယ်ပြပါလို့ကျွန်တော်ဒီနေ့ကနေပြီးတော့အကြံပြုထက်ဆင့်အမှန်တကားပြောချင်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါဗျာအဲ့တော့ဘုရားနေပြီလေကျေးဇူးတင်ပါကျေးဇူးပါ